19ကာလကြာလာတာနဲ့အတူအခြေခံလူဒန်းစားတွေစောက်ဝင်နေပို့ပြီးကြက်တဲလာပါတယ်ဒီသတင်းကိုဇေယျချန်အေးပေးပို့ထားပါတယ်ရှင်ကိုဗစ်ကရောဂါဖြစ်ပေါ်တဲ့ကြာလာတာနဲ့အတူအခြေခံလူဒန်းစားတွေအတွက်အလုတ်ကန်ပူရှားပါလာပြီးစောက်ဝင်နေအခက်ခဲရှိလာပါတယ်အနည်းရင်လုပ်သားတွေဟာကိုဗစ်မဖြစ်ခင်ကတရက်ကိုပုံမှန်ဝင်ငွေ900တောင်အထိရှာနိုင်ပေမယ့်အခုအချိန်မှာတော့3000လောက်ပဲရှာနိုင်တယ်လို့တကုံစိတ်ကံမြို့နယ်ကအနည်းရင်လုပ်သားတွေကပြောပါတယ်ဒီအချိန်ကြီးကြောင့်တပတ်ကိုအသားဟင်းတစ်ခွက်စားရဖို့တော့အခက်ခဲရှိလာတယ်လို့ပြောပါတယ်ဒီရောဂါဆိုကြီးဟာတော်တော်လေးကိုနိုင်ငံတဲ့ဟောခံနေရတာခံလက်ခံပြင်းနေဘာကြောင့်လဲဆိုတော့သူ့ကြောင့်မလို့ဘာလို့ဒီစိုက်ကားဆွဲတာကစားအခုဒီနှာခေါင်းစီးဆိတ်ထားတယ်ဆိုတာအမတန်မောတာဘာလို့နေထားနဲ့မောလည်းပဲဒါကြီးနဲ့အသက်ကိုရင်ဆိုင်ပြီးတော့မိမိသားစုရဲ့စောင့်နေရေးကိုဖြစ်ပြည့်ပြည့်ကြအောင်အလုပ်လုပ်လာခဲ့တယ်ဒီယောဂါကြီးကများသောအားဖြင့်ကျွန်တော်တို့ဒီလက်လုံးလက်စားဘောအောက်ခြေလူဒန်းစားတွေရဲ့အဖို့မှာတော့ပို့ပြီးရိုက်ခတ်မှုတွေပြင်းတယ်လို့တော့ကျွန်တော်အဲ့လိုတော့ဟိုထင်မြင်မိတယ်ဗောလေအဲဒီယောဂါကဆွေးကြီးလဲမြန်မြန်လေးပြီးမြောက်သွားပါစေလို့လဲကျွန်တော်တို့အနေနဲ့လည်းဆုတောင်းပါတယ်ဗျာမြန်မာနိုင်ငံမှာအောက်တိုဘာလ31ရက်နေ့ညပိုင်းအထိကိုဗစ်အသေးပြုလူနာပေါင်း 9,000 ကျော်ရှိနေပါတယ်ရန်ကုန်တိုင်းတွင်းကမြို့နယ်44မြို့နယ်ကို stay at home တတ်မှတ်ထားသလိုကိုဗစ်ရောဂါကာကွယ်ထိန်းချုပ်ရေးနဲ့ပတ်သက်တဲ့အမိန့်ကြေညာချက်နဲ့ညွှန်ကြားချက်တွေကိုလည်း November လကုန်အထိတိုးမြှင့်တတ်မှတ်ထားပါတယ်ဒီအချင်းမျိုးတွေကြောင့်ရန်ကုန်မြို့တွင်ပြည့်စွဲနေတဲ့တက္ကစီရင်ပေါင်းတွေဟာဈေးဦးမပေါက်တဲ့ရက်တွေတောင်ရှိလာပါတယ်အကြက်တဲတွေမှာတော်တော်ကိုအကြက်တဲတာဗျာအခုကဆွဲရတာအဆင်မပြေဘူးဗျဈေးဦးမပေါက်တဲ့ရက်ကများတယ်ခင်ဗျဆွဲရတာလူကမထွက်ပါစင်ကြီးကမရှိကျွန်တော်တို့မှဈေးဦးမပေါက်ဘဲနဲ့ပြန်ပြန်နဲ့ရက်တွေလည်းလက်ချိုးလို့မရေနိုင်ဘူးခင်ဗျအတင်းထန်ရောင်းသူတွေအနေနဲ့လည်းအရင်ကရောင်းနိုင်တဲ့ပမာဏရဲ့ထက်ဝက်လောက်သာရောင်းရရှိပြီးလူတွေကအရင်တုန်းကလောက်အပြင်းမထွက်တော့တာကြောင့်ရောင်းဝယ်ပါတယ်လို့ပြောပါတယ်ပထမလိုင်းတော့ကတော့ရောင်းဝယ်အဲ့လောက်ဝမ်းဖြစ်ဘူးနောက်ဒုတိယလိုင်းကတော့ပိုဆိုးတာပေါ့နော်ဟိုစတေးဟုံးကာလဖြစ်နေတော့အဲ့တိတ်အပြင်းမထွက်ကြတော့ညီမလေးရောင်းဝယ်ပါတာပေါ့ကိုဗစ်ပထမလိုင်းဖြစ်တုန်းကအစိုးရကပုံမှန်ဝင်ငွေမရှိတဲ့အခြေခံလူဒန်းစားအိမ်တော်သူတွေကိုစီရင်ကောက်ပြီးအခြေခံစားသောက်ကိုငားမျိုးကူညီခဲ့ပါတယ်။အဲဒီနောက်ပိုင်းမှာအစိုးရကငွေကြေးထောက်ပံ့မှုတချို့ပြုလုပ်ခဲ့ပေမဲ့အခြေခံလူဒန်းစားတွေရဲ့စားဝတ်နေရေးအတွက်ဖြည့်ရှင်းနိုင်မဲ့ပမာဏတော့မဟုတ်ခဲ့ပါဘူး။ကျွန်တော်ကဇေယျချန်အေးပါ။